ူတိုင်းရဲ့စိတ်တိုင်းချလိုက်နေပေးရလေလေတင်စိတ်ဆင်းရဲလေလေဖြစ်တယ်။လူတွေရဲ့စိတ်တိုင်းချလိုက်နေပေးရဖို့တင့်မှာဘာတာဝန်မှမရှိပါဘူး။အားနာနေတာတွေရက်လိုက်ပါတော့။အတက်နိုင်ဆုံးကိုယ်စိတ်နဲ့ကိုယ်နေပါ။ကိုယ်စိတ်နဲ့ကိုယ်ရှင်သန်ပါ။ကိုယ်စိတ်တိုင်းချကိုယ်ဘဝကိုဖန်တီးပါ။သူများစိတ်တိုင်းချကြိုးဆွဲရလိုက်ကပေးနေရတဲ့အဖြစ်မျိုးလုံးဝအဖြစ်မခံပါနဲ့။